first day in Chiang Mai ချိုးလေးပါချိုးလေးပါ Hello Say hi say hi Hello guys Hello guys Say hi bye bye ဒီအိမ်ကကျွန်တော်တို့9ယောက်ချင်းမိုင်မှာအတူတူငားပြီးနေတဲ့အိမ်မှာဈေးလဲအရင်တန်ပါတယ်ဒီအောက်ဆုံးထပ်မှာက dining room microwave workshop set ပြီးလို့ရှိရင် digital မီးပုံနဲ့ပကံခွက်တရားအစအကုန်ပါတယ်ဒီဒုတိယထပ်မှာကျတော့ double bed ပါတယ်အိတ်ခမ်းနှက်ခမ်းပါတယ်ဗောနော်ဒီခန်းကတော့ကျွန်တော်နေခဲ့တဲ့အခန်းပါ3လောက်တက်ကြည့်ပါမယ်ပေါ်ဆုံးထပ်မှာလည်းအိမ်သားကြီးချိုးခန်းနဲ့ပြီးလို့ရှိရင်ခန်းထဲမှာတော့2ယောက်အိတ်ကတင်တစ်လုံးနဲ့1ယောက်အိတ်ကတင်တစ်လုံးပါပါတယ်ပြီးတော့ဘတ်တက်လည်းပါသေးတယ်ဒီ light ကောက်ဖယ်လို့ရှိရင်ဒီ night view ကိုမြင်ရတယ်ပေါ့နော်ရောက်တဲ့ညမှာတော့ KFC ပဲတွက်စားတယ်ဒီကတော့မနက်စာစားပြီးတော့ချင်းမိုင်ရှောက်သွားလိမ့်မှာဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်တနေရာနဲ့တနေရာတွားရတာအဆင်ပြေအောင်ဆိုင်ကယ်ပဲငားလိုက်တယ်လူကအားလုံး9ယောက်ဆိုင်ကယ်က4စီးပါကဖေးရှော့ရောက်နေပါပြီရှိုးလိုက်ပါဦးတယောက်လည်းမရှိုးနိုင်ပါဘူးစင်တာရောတာရော one high ice cream ကော်ဖီမှာပြီးတော့စောင့်နေရပါ ချင်းမိုင်မှာတစ်ခွက်တရားပဲ ဒါကတော့ထိုင်ပေါ်မှာမနေ့ဆောင်ပဲဖြစ်ပြီးတော့ညနေချင်းမိုင်တိုးခဲ့တဲ့ဆရာကြီးဆိုင်နမရပါတယ်အာလီအောင်ဟုတ်လား yes ငါထင်တယ်ငါ ဟာလားရောက်ရပါပြီ အမီရောက်ခုကျွန်တော်ကဖေးရှော့ကနေပြန်ဆက်သွားနေတယ်ဆိုတော့လိုက်ကြည့်ပြကြပါဦးခွာတော့ညနေပိုင်းမှာ on the road ဆိုတဲ့ restaurant ကိုရောက်နေပါပြီသူကဒီတောင်တက်လန်တော်တက်ရဆိုတော့ကလော vibe လိုမျိုးရတယ်ပေါ့နော်တော်တော်အေးချင်းချင်းစိမ့်နေဖြစ်သွားတယ်သူက sunset ကြည့်လို့ရှိရင်တော်တော်လာတယ်ကျွန်တော်လည်းဟို review တွေကနေရှာလာပါတော့တကယ်လားမလားကြည့်ရမယ်ပေါ့ဟိုက chill vibe ဒါကတော့အပေါ်ပိုင်းမှာပါဟိုဘက်မှာကျွန်တော်တို့ဝိုင်းမကြည့်အမျိုးရိုက်တာလေဘယ်လိုရိုက်မှန်းမသိဘူး vlogger လေး vlogger ဆိုလို့ရိုက်တာလေးနေရတယ်ဗီဒီယိုထဲမှာထည့်ရလေးဗီဒီယိုထဲမှာ vlogger ဆိုအဲ့လိုvlogger ကြီးကင်နေပါတယ်ဘယ်နှမှာတော့ရမ်းညော်တဲ့ event ပါအဲ့တော့မင်းသမီးညွှန်ချက်ပါမတော့တနေ့လုံးမကောင်းနေတဲ့ကာရာပါမတော့ပဲများနေနေရောက်ပါအေးတယောက်မစားလေအဲ့တော့မုံတောင်စားနေဟာမျက်စောင်းထိုးခဲ့ပါတယ်ကဲစားကြည့်ပါပြီ People dream high in the quiet of the night. You know that I caught it. Bad boy, shiny toy with a price. You know that I bought it. Killing me slow out the window. I'm always waiting for you to be waiting below. Devils roll the dice, angels roll their eyes. What doesn't kill me makes me want you more. And it's blue, the shape of your body is blue. The feeling I got it, it's It's cool summer. It's cool. That's what I tell 'em no. တကယ်လို့ချင်းမှရောက်ဖြစ်ခဲ့လို့ရှိရင်လာတင်းတဲ့ဆိုင်ကြီးပါသူတို့ဖွင့်တဲ့တချင်းတွေအရလုံးဝအငြိမ် vibe လေးနဲ့ chill ကိုကောင်းတယ်တွားမယ်ဆိုရင်တော့ကြိုတင် booking လုပ်ထားဖို့လိုပါတယ်အဲ့အမှာကျွန်တော်တို့ဝိုင်းလိုမျိုး sunset ကြည့်လို့ရမယ့်နေရာမျိုးရမှာပါ sunset vibe လေးကတော့တကယ်လှပါတယ်ခုရီမိုးချိုးပြီးတော့ဆိုင်ကယ်လေးတွားအပ်မှာဆိုတော့ဆိုင်ကယ်မအပ်ခင်နည်းနည်းပါရှောက်သွားကြည့်ပါဦးမယ်ကတော့ကိုထောင်းနဲ့တာဘဲကိတ်ကိုရောက်နေပါတယ်စပီကီကတော့ခုမှခေါင်းချော်ထားလို့ Devils roll the dice, angels roll their eyes, and if I bleed, you'll be the
ပြီးတော့ ice cream တွက်စားတယ်အဲ့ဆိုင်ကအမတယောက်ကကျွန်တော်တငယ်ချင်းနဲ့ခင်တော့3 scoop ဝယ်အောင်1 scoop လက်ဆောင်ပေးခဲ့တယ်ပေါ့နော်အဲ့ဒါစုစုပေါင်း flavor ၄မျိုးပါဒါကတော့ပကံရောက်မတရားပါချိုးလိုက်ပါအောင်တော့ပကံနဲ့တူပါတယ် I'm drunk in the back of the car, and I cried like a baby coming home from the bar. Said I'm fine, but it wasn't true. I don't wanna keep secrets just to keep you. And I snuck in through the garden gate every night that summer just to seal my fate. ကဲတင်းလုံးလဲလို့ဝါပြီဆိုတော့ဆိုင်ကလည်းအပ်ပြီးတော့အိမ်ကိုပြန်နေပါပြီအိမ်ပြန်ရောက်ပါပြီအားလုံးပဲ good night ပါ